ဒဇမ18ရက်ကမြောက်ကိုရီးယားဟာအမေရိကန်ပြည်ထောင်စုကိုတိုက်ခိုက်နိုင်စွမ်းရှိတဲ့၎င်းတို့ရဲ့အစဉ်အမြင့်ဆုံးတိုက်ချင်းပြစ်ပဲထိန်ထုံးကြီးကိုဆန်းသက်ခဲ့ပါတယ်။မြောက်ကိုရီးယားဟာအခုနှစ်အတွင်းလက်နက်ဆန်းသက်မှုတွေကိုစံချိန်တဲ့အရေအတွက်အထိတုံ့မြင့်လှုံ့ဆော်ခဲ့တာကြောင့်နိုင်ငံတကာရဲ့ပြစ်တင်ရှုံချမှုတွေနဲ့ထပ်မံရင်ဆိုင်နေရပါတယ်။မြောက်ကိုရီးယားဟာအခဲလောင်စာ3တိုက်ချင်းပြစ်ပဲထိန်ထုံးကြီးကိုဆန်းသက်ခဲ့တာဖြစ်ကြောင်းတောင်ကိုရီးယားကပြောပါတယ်။အခဲလောင်စာအသုံးပြုတဲ့ထုံးကြီးတွေဟာအရေလောင်စာ3နဲ့ထုံးကြီးတွေထက်ရွှေပြောင်းသေယူရမှာနဲ့ပြက်ခတ်ရမှာပိုမိုလွယ်ကူမြန်ဆန်ပါတယ်။ဒါဟာမြောက်ကိုရီးယားကအခဲလောင်စာ3တိုက်ချင်းပြစ်ပဲထိန်ထုံးကြီးဆန်းသက်မှုကိုတတိယအကြိမ်ပြုလုပ်တာဖြစ်ပြီးအခုနှစ်ဧပြီလနဲ့ဇူလိုင်လကလည်းဒီလိုဆန်းသက်မှုတွေကိုပြုလုပ်ခဲ့ပါတယ်။တရုတ်ခွဲလေးလာသူတွေကတော့ဒါဟာမြောက်ကိုရီးယားအနေနဲ့အဆိုပါနည်းပညာနယ်ပယ်မှာတိုးတက်မှုရှိစေဖို့ဒီဇိုင်းမမတ်ကြိုးပမ်းနေတာကိုပြသနေတယ်လို့ဆိုပါရယ်ပြီးခဲ့တဲ့နှစ်ကြိမ်မှာဟွာဆောင်18တိုက်ချင်းပြစ်ပဲထိန်ထုံးကြီးကိုစမ်းသပ်ခဲ့ကြောင်းမြောက်ကိုရီးယားကပြောဆိုခဲ့ပေမဲ့လည်းဒဇမ18ရဲ့ထုံးကြီးစမ်းသပ်မှုနဲ့ပတ်သက်ပြီးတစုံတရာပြောဆိုခြင်းမရှိသေးတာဖြစ်ပါရယ်အမေရိကန်တောင်ကိုရီးယားနဲ့ဂျပန်တို့ကမြောက်ကိုရီးယားရဲ့လက်တလောထုံးကြီးစမ်းသပ်မှုတွေကိုအလင်းအမြန်ရှုံချခဲ့ပြီးဒီလောက်ရက်ဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုချိုးဖောက်မှုဖြစ်ပြီးကိုရီးယားကျွန်းဆွေရဲ့လုံခြုံမှုကိုထိခိုက်စေတယ်လို့ပြောကြခဲ့ပါတယ်။တောင်ကိုရီးယားသမ္မတယွန်းဆော့ယွကတံပြန်ရေးအစီအမံတွေကိုပြက်ပြက်သားသားနဲ့ချက်ချင်းလှုံ့ဆော်မှုညွှန်ကြားခဲ့ပြီးအမေရိကန်ဂျပန်တို့နဲ့အတူတုံ့ပြန်မှု၎င်းကတိုက်တွန်းခဲ့ပါတယ်။မြောက်ကိုရီးယားကလက်တလောစမ်းသပ်ခဲ့တဲ့တိုက်ချင်းပြစ်ပဲထိန်ထုံးကြီးဟာအကွာအဝေးအဖြစ်ကီလိုမီတာ1000ကျော်အထိရောက်ရှိနိုင်ပြီးအမေရိကန်ပြည်တော်စုတစ်ခုလုံးကိုရောက်ရှိနိုင်တယ်လို့ဂျပန်ကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်။မြောက်ကိုရီးယားဟာဒဇမ18ရက်ညပိုင်းကတာတိုပြစ်ပဲထိန်ထုံးကြီးတစ်စင်းပြစ်လွတ်ခဲ့ပြီးတဲ့နောက်တိုက်ချင်းပြစ်ပဲထိန်ထုံးကြီးတစ်စင်းကိုထပ်မံပြစ်လွတ်ခဲ့တာဖြစ်ပါတယ်။အဲ့လိုလည်းနဲ့စမ်းသပ်မှုတွေဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုပေါ်ပေါ်ထင်ထင်ချိုးဖောက်ယုံသားမကပဲဒေတာရင်းတည်ငြိမ်အေးချမ်းမှုကိုပါချင်းချောက်နေတဲ့အတွက်မိမိတို့အနေနဲ့ပြင်းပြင်းထန်ထန်ရှုတ်ချရတယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုခီရှိတာကဆိုပါတယ်။မြောက်ကိုရီးယားက2006ခုနှစ်မှာနျူကလ িয়ার စမ်းသပ်မှုကိုစတင်လှုပ်ဆောင်ခဲ့ပြီးတဲ့နောက်နျူကလ িয়ার နဲ့ဒုံးလက်နဲ့အစီအစဉ်တွေရပ်ဆိုင်ဖို့မြောက်ကိုရီးယားကိုတိုက်တွန်းတဲ့ဆုံးဖြတ်ချက်အများအပြားကိုလုံခြုံရေးကောင်စီကချမှတ်ခဲ့ပါတယ်။